ကျွန်တော်မင်းအခုဒါနောက်တက်ညီလေးပါပဲမျိုးသားတက်ညီလေးအရင်လည်းကောင်းတယ်တကယ်ကောင်းတယ်ကျော်တော်ဝင်ကျော်တော်ဝင်နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲအာကျွန်တော်ကတော့သူ့ကိုပထမဆုံးချီးကျူးပါမှာကျော်တော်ဝင်ရတော့ကျွန်တော်လွန်ခဲ့တဲ့ side net ထိုးတော့အဲ့ဒါဆရာချစ်ကိုလိုလုပ်တဲ့ပုံ side net ထိုးတော့ तू ကကျွန်တော်ညီထုံးမင်းအောင်လေ तू ထုံးမင်းလားထုံးမင်းနိုင်တယ်ထိုးပဲသူတို့ကဒုကောင်ပဲအဲ့ဒီချိန်တော့ तू တက်16လောက်ပဲရှိအခုဒါကျွန်တော်နဲ့ထိုးအောင်ဆိုရင်ဒါသူ့ကိုပထမဆုံးချီးကျူးအောင်သူ့ကိုချီးကျူးအောင်ဒါဒီကလေးကတကယ်ကြိုးစားတယ်တကယ်လည်းတက်လာတယ်ကလေးပြီးတော့ဒီ Dave ပေါ့เนาะ Dave ကထွန်းနှုံးမင်းနဲ့ Dave ကအမျိုးအယူမှာဆိုရင်တော့ပွဲအဆူဆုံးလို့ပြောလို့ရမယ်เนาะဟိုဘက်ဒီဘက်မှာလည်းဘယ်လိုမကုန်လဲဆိုတော့စိတ်ပိုင်းဆိုင်ရာအရာတယောက်နဲ့တယောက်ဒါအနိုင်လိုခြင်းဒါပေမဲ့တစ်ခွချီတော့ Dave ကတော့အာဘယ်လိုကုန်လဲ game ကို promotion လောက်တာလဲပါကောင်းပါမှာပေါ့လေဒါသူကကစားသမားဆိုင်ဆွာတာတော့ marketing ကျန်တော့ Dave နဲ့ပွဲတွေ Dave နဲ့အခုအချိန်မှာ၄ချိန်မြောက်ဆိုရင်ကျွန်တော်ကစားသမားဘဝမှာဒါကျွန်တော်ဘရုမလည်းမကြောက်ဘူး။၄ချိန်မြောက်လာကျွန်တော်ဘကထိုးဖို့အဆင်တည်းပဲ။ဟိုဒါရှုံးနှနိုင်တာဆိုကျွန်တော်ကစားကျွန်တော်ဘွားအကြောင်းဟာမင်းတို့ပစံရရင်ထိုးတာပြီဆိုကျွန်တော်ပွဲလေးချင်းတီးလိုက်တီးရပစံရထိုးလို့ဆိုကျွန်တော်ဘလို့ထိုးခဲ့။ဒါနောက်ဆုံးဒါကမ်ဘောဒီးယားပွဲထိကျွန်တော်ရိုးရမဟုတ်ကျွန်တော်ဘလို့ထိုးပြခဲ့။ဒါပေမဲ့ကျွန်တော်ကုံဝိုင်းတော့ကုံဝမ်းပါ။အဲကျွန်တော်မကုံတဲ့အချိန်ထိရတော့ဒါကျွန်တော်ပွဲကောင်းကောင်းဖြစ်မှာ။အဲဆိုဒီကိုနောက်တစ်ချိန်ထိုးဖို့အတွက်လည်းကျွန်တော်တို့ပဲဝင်မလေးဘူး။ဘာလို့ဆိုဟိုဒါစိတ်ခေါ်တာမဟုတ်ဘူး။ဟုတ်တယ်ဟုတ်တယ်။ဒါမှမဟုတ်ဒီပရိသတ်လည်းရှိရှိမှာလား။ဒါမှကျွန်တော်ရှုံးတော့ကျွန်တော်လက်ခံ။ဒါပေမဲ့ကျွန်တော်သူ့ကိုပြန်ထိုးဖို့အတွက်ပဲအချိန်ပဲဖြစ်အဆင်တည်း။တကယ်လို့ဒေးနဲ့ထိုးရမယ်ဆိုရင်ကျွန်တော်အချိန်တစ်ခုပဲပြီ။စောစောပြောသလိုပေါ့။ဆိုလင်းဦးနဲ့တုန်းကတော်တော်ချိန်ခဲ့တယ်။ဒေးကတော့လုံးဝမချိန်ဘူး။ဒေးကကြတော့မချိန်ဘူး။ဒါဆိုကျွန်တော်တို့ကဒီအတန်ရောက်လာပြီချိန်စရာမလိုတော့ဘူး။ဆိုလင်းဦးနဲ့အချိန်တော့ကျွန်တော်တို့ကဟိုဘက်ကနေပြန်ပြီးတော့ကျွန်တော်ဟိုရွာနေလား။ရန်ကုန်လိုမျိုးမှကျွန်တော်မရောက်ဘူး။ဒါတဘောကကွင်းကြောင်လာတဲ့၎င်း။ဟိုအဲ့ဒါတွေအခုကြတော့ကျွန်တော်ကစိုက်တဲ့နေရာမှာတို့နိုင်ငံတကာမှာသွားထိုးလဲကျွန်တော်ကွင်းမချိန်တော့မချိန်တော့ဟိုရိုးရကိုတက်ထိုးတဲ့ရိုးရမတူလို့တာပြဿနာတစ်ခုတက်တယ်ကွင်းကတော့ချိန်နေတာအကြောင်းမရှိတော့ပြီးတော့ဒီအချင်းတွေရောက်ပြီဟာလာကျွန်တော်လက်တီးရလဲထင်းသေးနိုင်တယ်သူလက်တီးရလဲထင်းသေးနိုင်အဲ့ကျွန်တော်နှစ်ယောက်သေးတဲ့ဘက်မှာကျွန်တော်ကသူ့ကိုကြောက်နေမှာမဟုတ်အဲ့ဒီကဟိုကစားသမားဒီနာမည် level တစ်ခုရောက်သွားဆိုဘယ်သူမှမကြောက်တော့မကြောက်လဲဆိုတော့ तू ပွဲဘွားလဲတော့ရှုံးမလို့အဲ့တော့ဒီသွေးသွေးဝင်လိုက်ပေါ့နော်သွေးသွေးဝင်လိုက်တဲ့ဘွဲမှာပထမဘွဲမှာထွန်းထွန်းမင်းရဲ့ဒါခနာကိုတီဆော့ပုံမှာအစီတော်များနေပြီပြီးတော့လှုပ်ရှားမှုတွေတိတ်မကောင်းတော့ဘူးအဲ့ဘွဲက DJL DJL ထွန်းထွန်းမင်းရှုံးသွားတယ်ဘာလို့ဖြစ်တာလဲဟာကျွန်တော်နောက်အခုနောက်ပိုင်းဘွဲအားလုံးအရလှုပ်ရှားမှုကအဲ့လောက်မကောင်းဘူးအဲ့လောက်မကောင်းတော့ခုနပြောလို့ဒီအသက်ရွယ်ကဝေးချတာဝေးတက်တယ်တိတ်မပြန်ထိုးတဲ့ဘွဲကျတော့ထွန်းထွန်းမင်းပြန်ကောင်းတယ်အဲ့ဒါဘလို့ဖြစ်သွားတာလဲအဲ့ဒါလေခုနပြောလို့မိသားစုပြဿနာပေါ့အဲ့ဒီကိစ္စလေကျွန်တော်ကတွေ့တဲ့ဝင်လာတဲ့ထိုးတော့ပဆန့်ရမ်းလို့ပဆန့်ရမ်းလို့တော့အာဒါမရှက်ရမ်းပြောလို့ကျွန်တော်ပဆန့်ရမ်းလို့လေလိုတဲ့ပုံကျွန်တော်ထွေးနေလည်းမလုံနိုင်လုံနိုင်တော့ကဝင်လာတဲ့ထိုးရမလားထိုးမလားထိုးရမလို့တလလောက်ပဲအချိန်ရအချိန်မှကျွန်တော်ဝေးရဘလောက်လဲဝေးရ90လောက်ဖြစ်ကီလို90လောက်မှကျွန်တော်ထွေးနေရှင်းချင်မရှိဘူးဝေးချင်ကချရင်ထွေးနေရှင်းလို့မရကျွန်တော်ဝေးဖို့ပဲချတယ်ဝင်ချတော့ပါပဲ။အဲ့တော့သူကဝီးဖြစ်သွားတယ်ကျွန်တော် training မရှိဘူး။ training မရှိဘူး။ဝေးချဖို့ပဲဝီးဖြစ်သွားတယ်။အဲ့တော့ဒီတိမ်မြူပွဲကြတော့ကျွန်တော်အချိန်ရအောင်။အချိန်ရအောင်တော့ကျွန်တော်အဲ့ဒီကနေ၄ချင်းက၄ချင်းရဥစ္စာလည်းကျွန်တော်မပြတ်တော့။မပြတ်တော့ထုံးမင်းအောင်လည်းဒီဘက်မှာထိုးနေတော့ကျွန်တော်ဒီကထွေးနေရပါလာ။ပါလာတော့ကျွန်တော်အဲ့ဒီမှာကျွန်တော်ပိုကစားလို့နိုင်။ဒါပေမဲ့ခန္ဓာကိုယ်ခုနပြောလို့တီချောင်းပုံကတော့ကျွန်တော်ဒါဒီပွဲမှလည်းဒီတိုင်းပဲလာမှာ။ဒါဆိုဒီပွဲမှာဒီပွဲ။ကျွန်တော်ကဟိုတကယ်ဒါမချက်တမ်းပြောလို့ကျွန်တော်ထွေးနေအရင်တော့မလုံနိုင်ဘူး။ဘလို့လားကျွန်တော်ရတပါရောက်လာကျွန်တော်ခိန်းထိုးလိုက်ကျွန်တော်အရင်တော့ထွေးနေမလုံးနိုင်ဘူးဒီလူငယ်ကစားသမားတွေကဒါဟိုထိုးခြင်းလုံးမဟုတ်ဘူးပျော်ပျော်သိရမလားဟိုဒါပွဲတဲ့တာမထိုးမဖြစ်လို့တာထိုးရတာဒါအခြေချင်းလည်းညင်းခဲ့တာဆိုတော့ဒီခနုမင်းရဲ့ကစားသမားဘဝမှာခနုမင်းအကြိုက်ဆုံးပေါ့နော်အကြိုက်ဆုံးအားအကြဆုံးဆိုပြီးတော့နှစ်ယောက်ပြောဦးတာအပေါ်မှတ်မိတယ်တယောက်ကတထုံရှူဝါထွန်းတယောက်ကကိုတွင်းမရှောင်းနော်ဒါခနုမင်းပြောခဲ့ဘူးတာပေါ့နော်ကိုရှူအထုံးကြီးဆိုရင်အသက်ကြီးတဲ့အထိလူငယ်တွေကိုပြန်ထိုးပြီးတော့အနိုင်ယူနေတော့အသက်တော်တော်ကြီးတဲ့အထိကိုတွန်းချောင်ကိုကြတော့ကစားတာကိုကြိုက်လို့ဆိုတော့အခုတလောကအခုတို့ဦးရှူအထုံးနဲ့စကားသွားပြောဖြစ်တဲ့အခါကျတော့ဦးရှူအထုံးကတွန်းနှင်းမင်းကိုဒါ तू ကတကယ်တော့ချန်ပီယံကိုရေရှည်ထိန်းသိခြင်းနဲ့စေလာနဲ့ तू ကပြောတာပါ။ဘာလဲဆိုတော့ဒီချန်ပီယံတွေတွန်းနှင်းမင်းရောသွေးတေရောကဒီချန်ပီယံဖြစ်ပြီးတဲ့နောက်မှာဝိတ်ကိုကောင်းမထိန်းကြတော့ဘူးဆိုသူဘူးနာတော်တော်လေးနဲ့သူပြောလေးပြောသွားတယ်အကူတို့နဲ့ပဲစကားပြောခဲ့တာဘလို့မြင်လဲအဲဒါကတော့ကျွန်တော်တို့ရဲ့စီနီယာပြောတော့ကျွန်တော်လက်ခံအောင်ပါဒါပေမဲ့ကျွန်တော်တို့
ရှက်ကတော့ခုနကကျွန်တော်အဓိကပွဲမရှိတဲ့ပြဿနာ။သူတို့တော့ပွဲကပွဲအရင်စိတ်တယ်။ပွဲအရင်စိတ်တယ်။ကျွန်တော်ထိုးတော့မနိုင်ထိုးတော့မနိုင်ကျွန်တော်ငယ်ရဆိုပွဲကတော့ကျွန်တော်ဒီပွဲမထိုးသေးနောက်ပွဲကျွန်တော်ကတနည်းလောက်မှလည်းပွဲထိုးရတယ်ခုနကကျွန်တော်ရက်တိပုံမလို့အဲ့တော့ခန္ဓာကိုယ်ကျွန်တော်ဘယ်လိုထိမ့်မလဲ။ငါလူကျွန်တော်ခုနဟိုပွဲမရှိဘဲနဲ့လေ့ကျင့်ရတဲ့တော့ကလည်းတော်တော်ခက်ခဲတယ်။ပွဲရဲ့စီနီယာတယောက်ပြောတာကလက်ခံတယ်ကျွန်တော်တို့ကဝိတ်တက်တာဟုတ်တယ်ဒါကိုကိုယ်တာလည်းဝိတ်တက်တယ်ဒါပေမဲ့ခုနကကျွန်တော်ပြောအဲ့ဒီမှာတော့ကွာချားတော့ဒီသားတော့ဟိုပွဲမရှိတာရဲ့ကျွန်တော်ခုနပြောလို့ကျွန်တော်တို့ရရတဲ့ပတ်စံနဲ့ဒီပွဲမရှိအကြော်ထွေနေရဘလုံးမဆင်းနိုင်တခါကြရတနစ်လုံးလုံးလက်ဝိတ်တမတယောက်လက်သေးတစ်ချက်မှမထိုးရဲနှစ်တော့ရှိဟုတ်တယ်နော်အဲ့တော့ဒီကိုတွန်းရှောင်းနေကြတော့စာချုပ်လိုက်သေးရနော်ဖိုးဖို့ဖိုးလို့ဖြစ်လိုက်နပွဲတော့ချုပ်နော်အဲချုပ်ပြီးတော့မှတော့ဘာဖြစ်လဲဆိုတော့ကိုတွန်းမြောင်မုံပြင်းနေမှာအကောင်းဆုံးအချိန်ရောကျွန်တော်အဲ့ဒီတော့ဆိုလင်းဦးတို့ကတော့ကျွန်တော်ဒီကွန်လာတော့မှထိုးပြီးသွားထိုးသွားတော့ထွန်းထွန်းကျွန်တော်နိုင်သွားတယ်ကိုတွန်းမြောင်ကျွန်တော်ပထမရှိမှာကျွန်တော်အလဲထိုးလာအလဲထိုးပြီးတော့ကျွန်တော်ထိုင်းလေးကိုကိုတွန်းမြောင်ထိုးတဲ့ထိုင်းကိုကျွန်တော်တချီနဲ့လဲထိုးလာထိုးတော့မုံပြင်းနေရကျွန်တော်နှစ်ယောက်လုံးလည်းမုံပြင်းနေသားဆိုတော့ကျွန်တော်လမိုင်းရဲ့ဟွာတောင်းမွေနှစ်ပွဲတဲ့ကျွန်တော်တို့တဲ့တော့ကျွန်တော်ဆင်းရဲယူသွားနှစ်ပွဲလုံးကျွန်တော်အဲ့ဒီချိန်တော့ကျွန်တော်ကြေးရဘလောက်လဲ30ရနဲ့35သိန်းရကိုတွင်းမြောင်တော့ဘလောက်နဲ့သူချုပ်လဲမသိဘူးကျွန်တော်ကိုတွင်းမြောင်နဲ့ထိုးမယ်ဆိုပြီးကျွန်တော်35သိန်းတောင်းလိုက်တာအမြင့်ဆုံးအဲ့ဒီချိန်တော့ကိုအားကြခဲ့ရတဲ့ကစားသမားကိုကိုလေးရတယ်ဆိုတော့ဒါပေမဲ့ဟိုဟာထိုးရမယ့်ချိန်မှာလာပြောတဲ့ချိန်မှာတော့ရှိတယ်ဒါပေမဲ့ချိန်တဲ့ချိန်မှာသူကထိုးပေးပါအဲ့လောက်ပတ်စံကြတော့ကျွန်တော်ကအများအများများပါညင်းပိုင်မညင်းပါအများများပါဘယ်လိုမှဒီပတ်စံကမညင်းဆန်းတာဒါဒီခေတ်ဆို1လို့ပြောအာရရဒေါ်လာ3လို့ပြောတယ်အဲ့လောက်ပတ်စံအများကြီးကတော့မညင်းဆန်းတာအဲ့ဒီကဆိုင်ကယ်ဒီမှာ5သိန်းဒါ35သိန်းဆိုကျွန်တော်ချမ်း3လောက်လောက်အောင်ဝယ်လို့ရအဲ့ဒီချိန်တော့အဲ့ဒီချိန်မညင်းတော့ဆိုတော့ထိုးရမယ်ဆိုတော့မြမလက်ဝဲမှာလည်းသူတာလကားမှာလည်းထိုးရမှာမထိုးပြီးရောလည်းအဲ့ကိုတွင်းမြောင်းလည်းနှစ်ပွဲတော့စာရွှေချုပ်ပြီးတော့ဘယ်လိုနဲ့ဖြစ်သွားလဲဆိုတော့ပါဝင်နေဖြစ်သွားနှစ်ပွဲလုံးကန်ဆိုးရတာပါဝင်ကန်ဆိုးတာဟိုတပွဲကတော့လမိုင်းပါတပွဲကကျွန်တော်ဖေကကျွန်တော်ပြောတယ်ကျွန်တော်ကတပတ်ပဲချအောင်ကျွန်တော်ဖေကကျွန်တော်ပြောတယ်အလဲထိုးမှတကယ်လဲကျွန်တော်ထိုးတယ်ထိုးရတော့ तू ကအရှောင်းလေးရန်ကောင်းတော့ကျွန်တော်ရှော့ပေးလိုက်ပြီချိုးရှောင်းလိုက်လို့မထိုးလိုက်ဘူးငါကွာလာမှကြတော့တချီပဲရတပတ်ပဲချရတယ်ဆိုအဲ့ဒီအချိန်တွေမှာလဲတွေးမချောင်းနဲ့ပါဝင်နေရလဲခိုးရကြည့်နေရလေအချိန်တွေဖြစ်နေတယ်အဲ့ဒီချိန်ကတော့အချိန်နဲ့ဟိုတွေးမချောင်းတော့အချိန်မှာတော့နည်းနည်းတော့ဟိုအကောင်းဆုံးအချိန်ကိုကြော်ပြီးတော့ကြာလာပြီတော်တော်များအရင်တက်လာတဲ့အဲ့ဒါတော်တော်များပွဲမဖြစ်လာဘူးပေါ့နော်အဲ့ဒီချိန်တော့ကျွန်တော်အကောင်းဆုံးအချိန်ဆိုတော့ကျွန်တော်ခုနကကျွန်တော်ပြောလို့ကျွန်တော်ဘယ်သူမှမချိန်တော့ဟုတ်တယ်အဲ့ဒီချိန်ကျွန်တော်အကောင်းဆုံးအချိန်ကိုရောင်းနေပြီဆိုလုံးနဲ့လည်းထိုးပြီးသွားတယ်အဲ့ဒီချိန်ကတော့ဘယ်သူမှမချိန်ဘူးဒါစီးကိန်းပါလေကျွန်တော်ရွှေစည်းတွေပါရအောင်တော်တော်များနဲ့ဆိုလုံးနဲ့ကလည်းဖြတ်တန်းဖို့ကလည်းတော်တော်ဆင်းနေတော့အခုလိုအရှိရစီနီယာအုပ်စုကြီးကိုကြော်ရတာလေဆိုလုံးကပူချမ်းတာကျွန်တော်ကသူ့လောက်မကျန်သူအသက်ကျွန်တော်အသက်16 17လောက်တော့သူထိုးရရန်ကြီးအောင်လို့ကတော့ကျွန်တော်အံ့ဟောတယ်ပူဝင်တော့နော်ဝင်းထုံးဝင်းထုံးတွေ့မရှောင်းအာကိုတွေ့မရှောင်းဆိုတိတ်မအံ့ဟောတော့အကောင့်တို့ရန်ကြီးအောင်လို့ဟောကိုဝင်းထုံးကိုထိုးတာကျွန်တော်တော့အံ့ဟောအဲ့ဒီချိန်ကကိုဝင်းထုံးကအရန်ကောင်းအရန်ကောင်းနေတယ်အေးကိုဝင်းထုံးသူ့ကိုကံလာတယ်တပတ်လဲလေဟာကောင်ဘာမှမဖြစ်ပါတန့်နေပါလေစားတယ်ဒီလိုပဲကိုဝင်းထုံးကထားနေတယ်နော်နောက်ကိုဝင်းထုံးသိအောင်ကျွန်တော်တော့လမ်းပါအဲ့တော့ကျွန်တော်ပြတ်တမ်းမှုကသူဇိုးလုံးနဲ့တရှင်အများကြီးกว่าအဲ့တော့ကျွန်တော်ကကျွန်တော်ဟိုက်တခုမှကျွန်တော်တက်လာမှကျွန်တော်ကစားတာဟုတ်တယ်အဲ့တော့သူငယ်ငယ်လေးတွေကသူရဲ့ခံနိုင်ခြင်းကတော့ကျွန်တော်တကယ်ရှိပြောဘာလို့ကျွန်တော်တို့ကစိတ်ထားကလေးဘွားနဲ့လူကြီးဘွားမတူမတူကလေးကကလေးတွေးပဲတွေးပါအဲ့ဒီကမှသူထိုးနိုင်တယ်ဆိုတော့တကယ်အံ့အောင်ဟုတ်တယ်ဒါအခုဆိုရင်ဒါကျွန်တော်ညီထိုးမင်းအောင်အခုဆိုရင်ပွဲတက်လိုက်သူအသက်ရွယ်သူမစင်းစားဘူးသိရမလားဟုတ်တယ်နော်ကျွန်တော်သူ16နှစ်မှာအောင်ပိုင်တော့ထိုးတယ်ဆိုကျွန်တော်တို့ဆိုမဖြစ်နိုင်ဒီအသက်ရွယ်မှကျွန်တော်ကပိန်လေမတော့ဆိုတော့သူထိုးတယ်ဆိုတော့သူ့ကိုလည်းကျွန်တော်ချီးကျူးတယ်ဇိုးလင်းကတော့တကယ်သူရဲ့ဖက်တန်ဘွားချမ်းတယ်ဆိုလုံးပြောမှသတိထားမိတယ်ဗျာဟုတ်တယ်ဆိုလုံးကအဲ့အသက်အရွယ်မှာသူထိုးတဲ့ပြိုင်ဘက်တည်းကနော်ဟိုအကြီးကြီးနော်တကယ်ဝိတ်အကြီးကြီးတယ်နောက်ဆုံးဖိုးခင်လဲဆို13ကီလို14ကီလိုတော့ကွာလေအဲ့ဒီမှာဖိုးခင်လဲဆိုဒီမှာထိုးတယ်ကျွန်တော်လည်းတပြည့်ညိုပွဲမှာအဲကျွန်တော်သူကျွန်တော်ဒီလောက်ထိုင်ရင်ကျွန်တော်တူပွဲလက်ခံကြည့်ဒီကောင်ဘယ်လိုထိုးမလဲပေါ့သိရမလားဖိုးခင်အဲ့ဒီကဝင်ရင်တော့ဖိုးခင်ကလက်ပြာဟုတ်တယ်ဆိုလုံးကအဲ့တော့65ပဲအဲ့လောက်ပဲရှိမှာတတိယဟာဖိုးခင်က83လားကျွန်တော်ဆိုအနာခံမိလားကျွန်တော်ပွဲပြီးလာတယ်သူ့ပွဲတော့အဲ့ဦးဆိုင်ရလားပြောတယ်ဆိုလုံးအခုလို့ရှိတယ်ဆိုလုံးပြီးတော့မှဘာမှမဖြစ်နဲ့တော့အဲ့ချိန်တော့ကတော့ weight ကအရန်ကြီးတွေဘာမှမဖြစ်ဘူးလေအရန်ဟားတယ်တော့မင်းထိုးမှလာတကယ်ထိုးမှလာဆိုထိုးမယ်ထိုးမယ်ဩအဲ့အခုဒါထွန်းတော်မင်းအခုဒါနောက်တက်ညီလေးပါပဲမျိုးသက်တက်ညီလေးအရန်လည်းကောင်းတယ်တကယ်ကောင်းတယ်ကျော်သာဝင်ကျော်သာဝင်နဲ့ပတ်သက်ပြီးတော့ဘလို့မြင်လဲအာကျွန်တော်ကတော့ဒါသူ့ကိုပထမဆုံးချီးကျူးပါမောကျော်သာဝင်ကြတော့ကျွန်တော်လွန်ခဲ့တဲ့ဆိုင်ဒန်နဲ့ထိုးတော့ကအဲ့ဒါလည်းဆရာချစ်ကိုလိုလောက်တဲ့ပွဲအောင်ဆိုင်ဒန်နဲ့ထိုးတော့ကသူကကျွန်တော်ညီထုံးမင်းအောင်လည်းထိုးမင်းနိုင်အဲထိုးမင်းနိုင်နဲ့ထိုးခဲ့သူတို့ကဒုက္ခအောင်ပဲအဲ့ဒီချိန်တော့ကသူ18လောက်ပဲရှိဒါအခုဒါကျွန်တော်နဲ့ထိုးအောင်မဆိုရင်ဒါသူ့ကိုပထမအောင်ဆိုချီကျူးအောင်သူ့ကိုချီကျူးအောင်ဒါဒီကလေးကတကယ်ကြိုးစားတယ်တကယ်လည်းတက်လာတယ်ကလေးရှေ့နှစ်နှစ်ကျော်လောက်ကတည်းကသူထိုးတဲ့ပ
တိုင်ဘက်တွေကအိုးအောက်တန်းတွေမှာပဲရှိသေးတယ်နော်ဒါလဲလက်တန်းတွေပေါ့နော်အခုဒီအချိန်တော့အတွင်းမှာသူအခုသူ့ကိုယ်သူအများကြီးတည်ဆောက်နိုင်ခဲ့တယ်သူအဓိကချီးကျူးရမှာလို့အဲ့သူ့ထိုးပေါက်ကိုဘယ်လိုမြင်လဲအဲ့ဒါကောင်းပါလေသူကကစားသမားသူ့ထိုးပေါက်နဲ့သူ့ထိုးပေါက်နဲ့သူပေါ့ကစားသမားကတော့သူဒါသူယုံကြည်မှုပေါ့တယောက်တယောက်တော့ဒီသူ့ထိုးပေါက်တော့အရင်ကောင်းတယ်အခုဒါ MLWC ရဲ့ဒါရွှေဘက်ချန်ပီယံလူပွဲပေါ့တော်တော်မင်းက3ချိန်ယူထားတာမလားဟာဒီတစ်ချိန်ရောအဲဒီတစ်ချိန်လဲကျွန်တော်အကောင်းဆုံးပြင်ဆင်ပြီးတော့ကျွန်တော်ရအောင်ယူမှာပေါ့ဒါမျောလဲနောက်တစ်ခုဒီဘက်ခုနှစ်ချီထိုးမှာအဲဒီဘက်ကတော့တခြားဘက်လည်းမလို့ကျွန်တော်ခုနှစ်ချီထိုးမှာခုနှစ်ချီထိုးမှာအခုဒီရိုးရလောရဲ့ပြောင်းလဲလာတဲ့ပုံစံမှာဒါဒီဘက်ကခုနှစ်ချီထိုးမယ်တော်တော်မင်းအတွက်ကဟိုဒါကိုပုံဝင်လင်းမေးရပို့ပြီးတော့မခက်ခဲဘူးလားအဲခက်ခဲရတော့ဘယ်လိုရှိလဲဆိုတော့ဟိုကစားသမားတရားကတော့ဒါတော့အချီများွားတော့တခုဒါခက်ခဲပေါ့ဒါမဲ့လဝိဓမာဖြစ်ပြီးတည်းကတော့ကျွန်တော်တို့ကဒါထွေရင်စင်းကြတော့ဟိုခုနပြောလို့ကျွန်တော်ငငယ်ရတော့အဲ့လိုခွာမရှိတော့ဘုံပါဒါမဲ့ကျွန်တော်ပါဝါကိုတကယ်ချိန်ပြီးကစားပါဝါချိန်ပြီးတော့ကျွန်တော်ထိန်ပြီးကစားအောင်ခုနှစ်ချီဒါမဲ့ဟိုခုနပြောသလိုပေါ့ကျွန်တော်လုံးနိုင်တယ်လို့တော့ကျွန်တော်လုပ်ပြအောင်အဲ့ဒီတည်းမှသူခံနိုင်တယ်ကျွန်တော်မင်းကတော့ပရိသတ်ကိုတစ်ခါမှစိတ်ပြတ်မစိတ်မပြတ်စေခဲ့ဘူးကျွန်တော်မင်းရဲ့ဘွဲတွေကအခုပဲတဘောကဒီဝိတ်တက်ပဲပြီးတဲ့နောက်ပိုင်းပဲဖြစ်ဖြစ်ဝိတ်မတက်ခံရပဲဖြစ်ဖြစ်အမြဲတမ်းအပြစ်ဒါပေးလို့ရှိတယ် entertainment တကယ်ဖြစ်တယ် tournament ပွဲဆိုရင်အခုလည်းအဲ့ဒီပုံစံကို set ထိန်းသွားနိုင်မယ်လို့ယုံကြည်တယ်ပေါ့အဲကျွန်တော်တော့ဒီကပတ်ကိုရအောင်ယူမယ်လို့တော့ကျွန်တော်ဒါမျှော်လင့်တာပေါ့မျှော်လင့်တာလည်းအကောင်းလည်းကြိုးစားတာလည်းဒီပွဲဆိုဒါကျွန်တော်တို့အများဟိုဟာလေ့ကျင့်ချိန်နဲ့ငါရတာပေါ့ရပြီးတော့သူလည်းပြင်ဆင်လာမှာပဲကျွန်တော်လည်းအကောင်းဆုံးပြင်ဆင်လာမှာပဲပရိသတ်တွေကတော့တကယ်စိတ်မပြည့်စည်ဘူးဒီပွဲကပွဲကောင်းတစ်ကောင်းဖြစ်မှာပဲအတိအကျကျေးဇူးအများကြီးတင်ပါတယ်အခုလို့ဒီအခုလို့ UK Match Day Channel ကိုလက်ခံတွဲဆုံပြီးတော့စကားပြောပြီးရဲ့အတွက်နော်ဒါဒေါက်တာမင်းကိုလည်းတကယ်အခုတော့အိုးတော့ကထွန်းထွန်းမင်းကြီးကိုမြင်ခဲ့ရပြီးတော့အခုအချိန်မှာတော့ပုံရင်ပြောရရင်ဟောအဲ့လိုပြန်မဖြစ်တော့တာတော့စိတ်မကောင်းဘူးဒါပေမဲ့ဘလောက်ပဲဆက်ပြီးတော့ထိုးထိုးနောက်ထပ်နှစ်ပွဲထိုးထိုးငါးပွဲထိုးဆယ်ပွဲထိုးထိုးနိုင်ပွဲတွေရပါသေးလို့အခုတော့ဆူတောင်းပေးပါရစေပေးသေးစမှာပြီးပါ